နီကိုထိုင်းလို့ဘယ်လိုခေါ်လဲ ဟမ် ကျက်သွန်နီကို ကျက်သွန်နီကိုထိုင်းလို့ခွန်ပါ ဘယ်လို ခွန်ပါ တရင်တနည်းတော့ကြားဘူးသူလို့ရှိကျက်သွန်နီ ခွန်ပါ ကော်ဖီတုပ် ခွန်ထူ ကျွဲကောသည် ခွန်မချိမဆန့်ထူ ဒူးရင်သည် ခွန်အဆူးတွေနဲ့ ပန်းနေမွေသည် ခွန်ဒုနလန်တက်ရှင်းဆိုအဟုတ်မလို့နားထောင်နေတာခုံလဲမဟုတ်ဘဲနဲ့လားပေါက်ပန်းလေးတယ်မယ်မင်္ဂလာပါစဝရီခတ်တလောက်ပဲသိမှာပေါ့ဟာ Hello everybody listening please okay that it is the voice with it is what တုံးချို yeah မင်းဘာပြောသွားတာလဲညီလေး ဘာဒီကျွန်တော်စကားလည်းကျွန်တော်နားမလဲ တက်တက်ပြောပါမင်းကအင်္ဂလိပ်လိုတက်တယ်လား ဟာတက်တာပေါ့10တန်း2နှစ်ကြာ ဟောဘယ်လိုကြာတာ ကြားချင်လို့ကြားတာမှတ်မနေနဲ့ ဘာဖြစ်လို့ကြာလဲ ဆီယမတွေမေးတဲ့မေကွန်အသုံးမချလို့ကြားတာ ဆီယာမဘာမေးလို့မင်းကကြာ ဟုတ်မြန်မာသားမှာမေးတယ်လေ အင်း တင်ကြိုက်တဲ့ရမေကွန်5ခုဖြေဆိုခဲ့ပါတယ် ဟေး ပြုံးချိုတပုတ်မှမကြိုက်လို့တပုတ်မှဖြေဦးတယ် ဟောပညာတတ်ဖြေအောင်ပါပဲ နောက်နေ့ကျတော့ထပ်မေးတယ် ဘာမေး မိဖုရားဖွားစောရဲ့အကြောင်းကိုပြည့်စုံစွာရှင်းပြခဲ့ပါ အဲ့တော့ ခင်ဗျစဉ်းစားကြည့်လေမိဖုရားဖွားစောအကြောင်းပြည့်ပြည့်စုံစုံသိအောင်ကျုပ်ကသူ့ယောက်ျားမှမဟုတ်တာသိကျင်သူ့လင်သွားမိလေ မဟုတ်လေတမိုင်းကိုပြောနေတာ